လက်တလောကတော့ကျွန်တော်ကြောညာလေးပဲရိုက်ဖြစ်တယ်ခင်ဗျာပြီးတော့တကြံပြီးရင်တော့ကျွန်တော်ကားရိုက်စဝင်ခင်ဗျာဘလို့စဉ်းစားပြီးလဲဆိုကျွန်တော်နဲ့ match ပြင်မဲ့ပုံစံပေါ့နော်ဥပမာဟိုအရင်တော့ဆိုရင်လည်းကျွန်တော်တို့ဟိုလူမှုရေးခံတာတွေအများကြီးရှိတယ်အရန်ခင်တဲ့အကူတွေအမတွေရှိတယ်ဒါပေမဲ့သူတို့ idea ပေါ့နော်အဲ့လိုဟို main လေးအတုံးဆောင်ပစ္စည်းတွေရှိတယ်ဒါပေမဲ့နိုင်ငံခြားမှာကြောင်မိန်းမယောက်ျားအဲ့လိုမခွဲခြားဘဲနဲ့ main လေးအတုံးဆောင်ပစ္စည်းလေယောက်ျားလေးရိုက်လေးရှိတယ်ပေါ့နော်အဲ့လိုပုံစံအခုဒီမှာမြန်မာနိုင်ငံမှာကြောက်တော့ဒါကြီးကိုတရေးသူကလက်ခံတိုက်ပြီးလက်ခံတဲ့လူတွေကြောက်တိတ်မရှိဘူးဒါပေမဲ့လည်းဟိုအရန်ခင်မင်းရဲ့လူတွေဖြစ်တယ်ပြီးတော့ကိုယ်တိုင်ကလည်းအဲ့လိုဒီမှာပို့တော့တော့နဲ့ကျွန်တော်ကနည်းနည်းလေးအဲ့လိုအဟာသားဆိုရင်ကျွန်တော်ကအရန်ဟိုလောက်ချန်ဟိုအိန်ဂျယ်မွန်နဲ့ရိုက်ထားဆိုရင်ကျွန်တော်ကအချောက်လို့ရတယ်မှာအဲ့လိုပုံစံနဲ့ပြီးရင်အခုမနေ့ပြန်ရိုက်မှဟာဆိုပူကြီးရမှာအာကျွန်တော်ရယ်ပြီးရင်အာနေပေါ့ကိုဂျင်ဝဲရယ်ကျွန်တော်ရယ်ပြီးတော့မင်းသမီးတယောက်ပဲအသားပြုစေကြောင့်ညာအဲ့လိုဆိုတော့အဲ့ဒါလည်းဒီလိုပဲ idea အစ်စ်လေးပါတော့နော်အဲနည်းနည်းကြီးရဘာလဲဆိုဟိုကြောင့်ညာကတော့တခြားကြောင့်ညာမျိုးအဲ့လိုမျိုးပုံမှန် normal ပုံစံရိုက်တာမဟုတ်ပဲနဲ့တင်းလေးနည်းနည်းကွဲပါပါတော့လူနည်းနည်းတတိထားမရအောင်ဥမာဟိုကျွန်တော်တို့ beauty count ကောင်းရှော်ရေးကြောင့်ညာပုံစံမျိုးတွေတွေးနဲ့တတမှုနဲ့ကြောင့်ညာပုံစံအဲ့လိုပုံစံလေးပေါ့နည်းနည်းလူမမိပါဘူးပုံစံလေးမျိုးဟုတ်အာကျွန်တော်အဓိကရွယ်ချက်ကလည်းတယောက်ဆောင်မင်းသားတယောက်ဖြစ်ဖို့ပေါ့နော်ပရိသတ်တော်တော်များများလည်းသိပါတယ်ဒါပေမဲ့လည်းလက်ရှိချိန်ဒီမှာအဘယ်လိုပြောမလဲအရာတိုင်းလည်းကျွန်တော်လက်ခံလို့အဆင်မပြေအပိုင်းတွေကျွန်တော်ဒီမှာအများကြီးရှိတယ်ဒီဘက် model ဖက်မှာသကောဟိုတာဝန်ယူရအပိုင်းတွေလည်းရှိတယ်ဗါသကောအလောက် model professional model တယောက်ဖြစ်နေရောရုပ်ရှင်ဖက်နဲ့ပတ်သက်ပြီးဆိုရင်လည်းဟိုကျွန်တော်အစ်စ်တွေကြတော့ဟိုထုတ်ရိုက်ဖို့ဆိုတဲ့အခွင့်အရေးကျွန်တော်တို့အရင်နေတယ်ခင်ဗျအဲ့ဒီတော့ဟိုကျွန်တော်ဖြည်းဖြည်းချင်းပဲသွားရတယ်ဟုတ်တကြံတော့ပထမဟိုတေချာတော့မသိဘူးဗျဟိုဒီ overseas ဆိုရင်တော့ modai ပေါ့နော် modai ကျွန်တော်သွားဖြစ်ဖို့ရမယ်ဒါပေမဲ့တေချာတော့မသိသေးဘူး modai ကျွန်တော်မသွားဖြစ်ရင်ကျွန်တော်ဗာလဲမန္တလေးမှာကဲချင်းလဲကဲဖြစ်လိမ့်မယ်ဒါမှမဟုတ်တော့အိမ်တွင်းပုံမှန်ဟုတ်အာတကြံနဲ့ပတ်သက်ပြီးဆိုရင်မနစ်ကဟိုအရှင်းနစ်ကတကြံမှာကမလေးနဲ့တွေ့တယ်ဒီနေ့ကျွန်မကမလေးနဲ့ပြတ်တယ်မစင်တော့တယောက်တစ်ဖက်ပြတ်တယောက်တစ်ဖက်သမုံကဲမှာဟုတ်